မင်္ဂလာပါရှင်မြောက်ပလက်ဖောင်းရေးတနည်းတာပြည်ရင်းပြပသတင်းများစူးစူးမှုအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမရောတတင်းတွေကိုတင်ဆက်ပေးသွားမယ်ယမင်းစုပါ။ဒီနေ့အတွက်တင်ဆက်ပေးခြင်းနဲ့သတင်းចောင်းရီကတော့နှင်းစီပါတီကိုတရုတ်နိုင်ငံမှာတည်ဆင်တရားမဝင်ဟွန်ဒီစနစ်နဲ့76ဘီလီယံကျော်ငွေလွဲကွဲမှုဆိုရဲတဲ့။ project key အဖွဲ့အားကန့်ကွက်ဆန္ဒပြသူတွေကိုမြို့မရဲစခန်းမှာဖီရှင်ဖို့ခေါ်ယူထားတယ်ဆိုရဲတဲ့။ တမရော်အနေနဲ့ပြည်အောင်စုကြီးကိုတားယင်းသားပြည်သူတွေနဲ့လက်တွဲတီဆောင်မယ်လို့တချုံပြောကြားရဆိုရတဲ့။လုပ်ငန်းတွေပတ်နေတဲ့စက်ယုံလုံယုံတွေကိုဓမ္မန်စစ်ဆေးသွားပြီးတော့တမတ်ချက်တွေနဲ့အကန့်ညီမှုရှိပါကလုပ်ငန်းများယာယီရပ်ဆိုင်းမယ်ဆိုရတဲ့။ရုရှားကဒုတိယကြိမ်ကိုဗစ် -19 ကာကွယ်ဆေးကိုအတီးပြုလိုက်ပြီလို့သမ္မတပူတင်ပြောကြားရဆိုရတဲ့။ထ ्र န့်တာဖြစ်သူဘာရောကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့အကြားမီလန်နီးယားပြောကြားရဆိုရတဲ့။အဆရှိရဲ့တဲ့တွင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ အခုတင်းဆက်ပိတနဲ့တရင်ကတော့နှင်းစီပါတီကိုတရုတ်နိုင်ငံမှာတစဉ်တရားမဝင်ဟွန်ဒီစနစ်နဲ့76ဘီလီယံကျော်ငွေလွှဲခဲ့မှုဆိုရယ်ဆိုရယ်တရင်ကိုတင်းဆက်ပေးပါမယ်။နှင်းစီပါတီကိုဝင်ရောက်လာတဲ့ငွေစင်းတွေဟာတရုတ်နိုင်ငံမှာတစဉ်တရားမဝင်ဟွန်ဒီစနစ်နဲ့ငွေလွှဲခဲ့ပြီးတော့ကျန်76.35ဘီလီယံရှိတယ်လို့နိုင်ငံတော်သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစောထေကပြောကြားလိုက်ပါတယ်။ဒီကိစ္စနည်းလေပိုင်းကကျင်းပပြုတ်လုပ်တဲ့သတင်းစာရှင်းလင်းပွဲမှာထေသွင်းပြောကြားခဲ့တာဖြစ်ပါတဲ့။ နှင်းစီပါတီဥက္ကဋ္ဌဦးကျော်မြင့်အမည်နဲ့ပြည်တွင်းမှာရှိတဲ့ပုဂ္ဂလိကဘဏ်တွေကိုငွေစင်း96ကုဋေနဲ့ငွေလဲခဲ့ကြတယ်လို့ဆိုပါတယ်။အဆိုပါငွေစင်းတွေကိုမြမကျော် Investment Group ကုမ္ပဏီအမည်နဲ့ငွေလွှဲခဲ့တယ်လို့ဥတော်ထေကထပ်မံပြောပါပါတယ်။ညညသွော Democratic Party နှင်းစီပါတီရဲ့စီရင်ရေးလုပ်ငန်းတွေမှာ73.4ဘီလီယံကျော်အထိတုံးပြူထားတယ်လို့ဆိုပါတယ်။ နောက်ထပ်တည်င့္တပင္ဒီ ਨੇ တိင္ဆက်ပြီးကြတာကတော့ project G အဖွဲအားကံကွကဆန္နာပြသူတွေကိုမျိုးမရဲစခန်းမှာဖြေရှင်းဖို့ခေါ်ယူထားတဲ့ဆိုရတဲ့တည်င့္ကိုတိင္ဆက်ပေးပါမယ်။ယခုရပိုင်းတွင်းကရန်ကုန်လီစိတ်နီမှာ project G အဖွဲအားကံကွကကြောင့်ဆူဝေးဆန္နာဖောက်ထုတ်ခဲ့ရမှာဦးဆောင်ပါဝင်သူအချို့ကိုမငွာတို့မျိုးမရဲစခန်းကလာရောက်ဖြေရှင်းဖို့အတွက်အကြောင်းကြားထားတယ်လို့သိရပါပါတယ်။ အောက်တိုဘာ23ရက်နေ့ညပိုင်းချိန်ကတောင်ကိုရီးယားနိုင်ငံမှသွားရောက်ကားပြဖျော်ပြခဲ့ကပြန်လည်ရောက်ရှိလာတဲ့ project ကြီးအဖွဲ့အားလူမရှိကြ။မျိုးချစ်ဖွဲ့များကစူဝေးကကံကွက်ဆန္ဒဖော်ထုတ်ခဲ့ကြတာဖြစ်ပါတဲ့။စူဝေးကံကွက်ဆန္ဒဖော်ထုတ်ခဲ့ကြသူတွေအနက်မျိုးချစ်မြမာရဟန်းတော်များတက်မကဗဟုလုံးမှုဆောင်ဥပညာဝန်သားအပါအဝင်ခੁနအုပ်ကိုမျိုးနေရတဖွဲ့တို့ဒီကနေ့အောက်တိုဘာ26ရက်နေ့မှာလာရောက်ပြီးတော့အထက်ပါကိစ္စရပ်အားရှင်းလင်းဆောင်ရွက်ရန်ခေါ်ယူထားတယ်လို့ဆိုပါရတဲ့။ ဆွေကန်းကွတ်ဆန္နာဖို့ထုတ်ရမှာလူရင်းအား230ကြော်ပါဝင်ခဲ့ပြီးတော့သက်ဆိုင်ရာကိုအတိပေးတင်ပြခဲ့ခြင်းမရှိကြအောင်တွေ့ရတယ်လို့သိရပါဗျ။ project ကြီးအဖွဲ့အနေနဲ့တောင်ကိုရီးယားနိုင်ငံမှာအင်ပါပြုလုပ်တဲ့အခမ်းအနားတစ်ခုမှာမြန်မာနိုင်ငံကိုစားပြုဖြစ်တွားရောက်ရှင်ပြန်စဉ်၊ရှင်ဒဂုံစေရီတော်ကြီးပုံရိပ်အားခြေပြင်းနှင်းတီဟုဆိုတာမကျေနပ်တဲ့အတွက်မျိုးချစ်ဘွေတွေကဆန္နာထုတ်ဖော်မှုတွေပြုလုပ်ခဲ့ကြတာပဲဖြစ်ပါတယ်။ စလာတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့တမ်မရိုနီနဲ့ပြည်တော်စုကြီးကိုတိုင်းရင်းသားပြည်သူတွေနဲ့လက်တွဲတီဆောင်မယ်လို့တက်ချုပ်ပြောကြားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တမ်မရိုနီနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်တို့ကိုအခြေခံတဲ့စုစည်းညီညွတ်ခိုင်မာတဲ့ပြည်တော်စုကြီးကိုတိုင်းရင်းသားပြည်သူလူထုနဲ့အတူလက်တွဲကတီဆောင်သွားမှာဖြစ်တယ်လို့တမ်မရိုကကွဲရေးဦးစည်းချုပ်၊ဘုတ်ချုပ်မူကြီးမင်းအောင်လိုင်းကပြောကြားလိုက်ပါရစေ။ ရမောက <music> ား各位ဦးစည်းချုပ်ပို့ချုံးမှုကြီးမင်းအောင်လိုင်းကဒီကနေ့အော်တိုဘား15ရက်နေ့မှကြာရောက်တဲ့တရနိုင်ငံပိတ်ခတ်တိုက်ခိုက်မှုရစဲရည်သဘောတူစာချုပ် NCA ၆လဆိုခြင်း၅နှစ်ပြည့်နှစ်ပတ်လည်နေ့မှာပေးပို့တဲ့သဝင်လွားမှပြောဆိုထားတာဖြစ်ပါတယ်။ဒါအပြင်ရွေးကောက်ပွဲမှာပြည်တော်စုစိတ်သက်စစ်စစ်နဲ့တိုင်းပြည်ကစည်သနာထားလှုပ်ဆောင်မယ်ဥပဒေကိုစိတ်ဝင်စားအ <li> ထားတဲ့ကိုစလေကောင်းညီရရှိရေးကိုခရုတစိုက်စစ်စစ်ရေးချေသွားရန်သဝင်လွားမှရည်သားထားပါတယ်။ နဝင်းမ <ination> ာလာအ <t> တွင you know so ်းမှာပါတီဆောင်ထွေထွေရွေးကောက်ပွဲကိုကျင်းပမှာဖြစ်ပြီးတော့ရွေးကောက်ပွဲဟာလတ်လတ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့လိုအပ်တယ်လို့လည်းတမတော်ကာကွယ်ရေးဦးစည်းချုပ်ကထဲသွင်းပြောဆိုထားတာဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့လုပ်ငန်းလေပတ်နေတဲ့စက်ရုံအလုံယုံတွေကိုထမ္မန်စစ်စေးသွားပြီးတော့တမတ်ချက်တွေနဲ့အကင်မူမရှိပါကလုပ်ငန်းယာယီရပ်ဆိုင်းမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာလုပ်ငန်းလေပတ်နေတဲ့စက်ရုံအလုံယုံတွေကိုထမ္မန်စစ်စေးသွားမှာဖြစ်ပြီးတော့ သမ ạch တွေနဲ့ကိုက်ညီမှုမရှိပါကလုပ်ငန်းလည်ပတ်မှုကိုရာယီရဆိုင်မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဆိုးရွားဖွဲကထုတ်ပြန်လိုက်ပါတယ်ရန်ကုန်တိုင်းဒေသကြီးတွင်ကိုဗစ် -19 ကာကွယ်ရေးစင်အဆင့်ရရှိထားတဲ့ CMP ဆက်ယုံလှုပ်ယုံတွေကိုအော်တိုဘာ၁၂ရက်နေ့ကစတင်ပြီးတော့စျေးမကြီးနဲ့အကစားဝင်ကြီးဌာနရဲ့ခွင့်ပြုချက်နဲ့ပြန်လည်ဖွင့်လှစ်လုပ်ငန်းနေပြီဖြစ်ကြောင်းသိရပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်မှပိုးပေါင်းစစ်ဆေးရေးဖွဲတွေစစ်ဆေးပြီးစီးထားတဲ့အဆင့်ဆက်ယုံ၂000ကျော်ရှိနေပါတယ် ရ ాయి ရဆိုင်ထားချိန်မှာအင်းစင်သတ်မှတ်ချက်နဲ့ kait ညီစေဖို့အတွက်ပြင်စင်ဆောင်ရွက်ရမယ့်အချက်တွေကိုပြုပြင်ဆောင်ရွက်စီပြီးတော့အင်းစင်ရရှိမှသာပြန်လည်ဖွင့်လှစ်လောက်ကံ့ပြုသွားမှာဖြစ်ကြောင်းနဲ့စည်ယုံအလုံယုံအာလုံးမှာအင်းစင်သတ်မှတ်ချက်နဲ့ kait ညီစေဖို့အတွက်စစ်စေးမှုခံယူနိုင်ရေးကြိုတင်ပြင်ဆင်မှုများဆောင်ရွက်နိုင်ရေးအတွက်အသိပေးဆောင်ရွက်သွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေထုတ်ပြန်ထားပါဗျာ။နောက်ထပ်သတင်းတပုံးလေးနဲ့တင်ဆက်ပေးကြတာကတော့ ရုရှားကဒုတိယကြိမ်ကိုဗစ် -19 ကာကွယ်ဆေးကိုတည်ပြုလိုက်ပြီးလို့သမ္မတပူတင်ပြောကြားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရုရှားကကိုဗစ် -19 ဒုတိယကြိမ်ကာကွယ်ဆေးကိုမှတ်ပုံတင်ထားပြီးတော့စေတနာဝန်ထမ်း၄000တန်းနဲ့ကာကွယ်ဆေးစမ်းသပ်မှဖြစ်ကြောင်းရုရှားသမ္မတဗလာဒီမာပူတင်ကဗုဒ္ဓဟူးနေ့ကကျင်းပတဲ့အစိုးရဝန်ကြီးဌာနအစည်းအဝေးမှာကြေညာလိုက်ပါတယ်။ Savirya Veterinary Institute မှတီထွင်ခဲ့ပြီးပြီးခဲ့တဲ့လကလူသားဆဲစမ်းသပ်စစ်ဆေးမှုတွေပြီးဆုံးခဲ့တဲ့ထိုးဆေးတစ်ကိုအတည်ပြုဖို့အတွက် နိုင်ငံပညာရှင်တွေကိုပူတင်ကအချီးကျူးခဲ့ပါတယ်။ကျွန်တော်တို့ကပထမနှင့်ဒုတိယကာကွယ်ဆေးထုတ်လွှတ်မှုကိုတွန်းမြင့်ဖို့လုပ်တယ်။ကျွန်တော်တို့ရဲ့နိုင်ငံသားလောက်ပေါ်ကိုင်းဘတ်တွေနဲ့ဆက်လက်ပူးပေါင်းပြီးတော့ပြည်ပမှာကာကွယ်ဆေးထိုးပေးမှဖြစ်တယ်လို့ပူတင်ကပြောကြားခဲ့ပါတယ်။ဩဂတ်စ်လာကရုရှားဟာ COVID-19 ကာကွယ်ဆေးအတွက်စီမင်းတီပြူဇက်တွေပေးခဲ့တဲ့ပထမအဆုံးနိုင်ငံဖြစ်လာပါဗျ။ဂျမိုင်းဝင်ကြီးဌာနရဲ့အဆိုအရ COVID-19 အနေနဲ့ရှိတဲ့လူနာလေးရာကိုအစိုးဘာထိုးဆေးရရှိထိုးနှံပေးမှဖြစ်ကြောင်းသိရပါတယ်။ ကိုဗစ်ကူးစက်ရောဂါ၏စတင်ကလေးကရုရှားနိုင်ငံဟာကူးစက်မှုပေါင်းသန်းချွန်နဲ့မှတ်တမ်းတင်ခဲ့ပြီးတော့အမေရိကန်အိန္ဒိယနဲ့ဘရာဇီးတို့နောက်မှာစတောက်တာရောဂါကူးစက်မှုအများဆုံးနိုင်ငံဖြစ်ပါတယ်။နောက်ထပ်သတင်းဒီပုံနေနဲ့တင်ဆက်ပြီးခြင်းနာကတော့ထွန့်ရေတားဖြစ်သူဘာရောကိုရိုနာဗိုင်းရပ်စ်ကူးစက်ခံရကြောင်းမီလန်နီယာပြောကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေကန်တမ်နာတွန်နဲ့ထွန့်ရေအသက်၃နှစ်အရွယ်တားဖြစ်သူဘာရောလည်းကိုရိုနာဗိုင်းရပ်စ်ကူးစက်ခံရကြောင်းတမ်နာကရောမီလန်နီယာထွန့်ကပြောကြားခဲ့ပါတယ်။ နောက်ပိုင်း virus booster ဆေးရမှတွေ့ရတော့ကြောင်းဗုဒ္ဓဟူးနေ့ကပြောခဲ့တာပါဘာရွန်ကတော့ကူးစက်ခံခဲ့ရပေမဲ့ယောဂလက္ခဏာမပြခဲ့ဘူးလို့ဆိုပါတယ်ဘာရွန်ကို covid-19 ကူးစက်ခံရကြောင်းသိရတဲ့အခါတကယ်ကိုကြောက်ရွံ့ခဲ့တယ်လို့မီလန်နီယာကပြောကြားခဲ့ပါဗကံကောင်းတာကသူကတန်စွမ်းနေစေသောတက်တျောက်ဖြစ်ပြီးတော့ယောဂလက္ခဏာမပြသခဲ့ဘူးလို့ပြောခဲ့ပါတယ်မိပနှအူးဖြစ်တဲ့သမလထွန်းနဲ့သမလကရတို့ကိုကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပြီးတဲ့နောက်ဘာရွန်စီမှလည်းယောဂတွေ့ခဲ့တာပါ အင်ယူရောဝန်မ်းတွေမှာလေကိုဗစ်ကူးစက်နေရကိုတွေ့ရပြီးတော့ယခုအခါပြန်လေသက်တာလာခဲ့ပြီလို့သိရပါဗျ။ဟုတ်ကဲ့ပါရှင်။မြန်မာပလက်ဖောင်းရေးဒီနေ့ဒါသတင်းများစူးစူးမှုအစီအစဉ်ကိုတနေ့လာနေ့ကနေ့တောက်ကြနေ့ဒီညနေ6နာရီကျော်အချိန်မှတင်ဆက်ပေးနေပါဗျ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။